လွန်ခဲ့တဲ့နှစ်တန်းပေါင်းများစွာကြောက်ခဲ့တုန်းကဒိုင်နိုဆောတွေဟာရှနေခေတ်လူတွေထင်ထားကြလို့တာမန်တရိတ်ဆန်တွေမဟုတ်ပဲညံရီမိမျိုးစိတ်တွေဖြစ်ပါတယ်။သူတို့တွေကအသက်ရှင်နေထိုင်မှုအထိုင်အလျောက်ဖွံ့ဖြိုးတဲ့လူနေမှုစနစ်တစ်ခုနဲ့လဲဆိုင်ကြပါတယ်။ဒီနေ့မှာတော့မြေပေးမှာနေတဲ့ဒိုင်နိုဆောလေးများရဲ့ဦးသုံးလုံးကအပေါက်ချေတက်လာပါတယ်။ပထမဦးကနေပေါက်လာတဲ့ညံကောင်းတဲ့ဒိုင်နိုဆောလေးကိုလီပီလို့နာမည်ပေးလိုက်ပါတယ်။ဒုတိယဦးကနေပေါက်လာတဲ့တန်မာတဲ့ဒိုင်နိုဆောလေးကိုတော့ဖာကလို့နာမည်ပေးလိုက်ပါတယ်။အကြီးဆုံးဦးကနေတော့အိမ်ပြောင်းတစ်ကောင်လို့ဒိုင်နိုဆောပစ္စည်းတွေထွက်လာပြီးသူ့ကိုအာလုံလို့နာမည်ပေးလိုက်ပါတယ်။မိဘတွေကသားလေး3ယောက်ကိုသူတို့အိမ်ရှိကတောင်ထု3ဦးကိုအရှင်ဆုံးပြပါတယ်။အခုနှစ်ယောက်ပြည့်တဲ့လီပီနဲ့ဘက်ကမိဘတွေရဲ့ပြောင်းငင်မှာအားကိုးရတဲ့သားလေးတွေဖြစ်လာပါတယ်။အငယ်ဆုံးအာလူကတော့ခန္ဓာကိုယ်ကသိကွေးတဲ့အပြင်အရှမ်းကြောက်တတ်ပါတယ်။သူ့အလုပ်ကကြက်ဆန်တဲ့ကကြက်တွေကိုအစာကျွေးရတာဖြစ်ပေမဲ့ကြက်တွေကိုကြောက်ပြီးအမြဲတမ်းထွက်ပြေးလာတတ်ပါတယ်။သူတို့မိသားစုကတီးနှက်ဆိုင်လို့မရတဲ့ဆောင်းတွေအတွက်ချီတစ်ခုထဲမှာပြောင်းတွေကိုတူလောင်ထားပါတယ်။ကိုတောင်ကိုကိုချေပြီးအလုပ်ကိုအောင်မြင်မြင်လုပ်နိုင်သူတွေကကိုကိုဂုံပြူတဲ့အနေနဲ့အဲ့ဒီကြီးမှာတစိမ့်နှိပ်ကြပါတယ်။သား3ယောက်ကလည်းတစိမ့်နှိပ်ချင်ကြပေမဲ့သူတို့ကိုယ်တိုင်ကြီးကျယ်မြင့်မြတ်တဲ့အလုပ်ကိုလုပ်နိုင်မှတစိမ့်နှိပ်ခွင့်ရမယ်လို့သူ့အဖေကပြောလိုက်ပါတယ်။မိဘတွေတစိမ့်နှိပ်တာကိုအားကျနေတဲ့သား3ယောက်လည်းအလုပ်ကိုကြိုးစားလုပ်ကြပါတယ်။ဘာကလဲခွင်းတဲ့တစ်ပင်တွေကိုအောင်မြင်မြင်ရှင်းနိုင်တဲ့အတွက်ကြီးမှတစိမ့်နှိပ်ခွင့်ရသွားပါတယ်။လီပီကလည်းလက်တခွင်းလုံးကိုထွန်နိုင်သွားတဲ့အတွက်တစိမ့်နှိပ်ခွင့်ရသွားပါတယ်။အားလုံးကတော့ကြက်စာကျွေးတဲ့အလုပ်ကိုခုထိမအောင်မြင်နိုင်သေးဘူးဖြစ်နေပါတယ်။တညမှာစိတ်ညစ်နေတဲ့အားလုံးကိုသူ့အဖေကသူတို့ channel ကကွင်းမြင်ကိုခေါ်သွားပါတယ်။အားလုံးကတော့ဖိုးဟောင်လေးကိုတော့ကြောက်နေလို့အဖေဖြစ်သူကဖိုးဟောင်လေးကိုလေးနဲ့မှုတ်လိုက်ပါတယ်။အမီးနဲ့လက်ခင်းမြင်ကိုရှန်လိုက်တဲ့အခါပိုးဆုံးကျူတွေအများကြီးထားပြန်လာပြီးလှပတဲ့မြင်ကွင်းတစ်ခုကိုအားလုံးမြင်လိုက်ရပါတယ်။အဖေကတခါတလေမှအလှတရားကိုမြင်ရင်ကြောက်စိတ်ကိုဖျောက်ထားရတယ်လို့အားလုံးကိုပြောလိုက်ပါတယ်။နောက်တစ်နေ့မှာတော့သူ့အဖေကအားလုံးကိုအရေးကြီးတဲ့အလုပ်တစ်ခုခိုင်းပါတယ်။အဲ့အလုပ်ကိုအောင်မြင်အားလုံးကတစိမ့်နေခွင့်ရမှာဖြစ်ပါတယ်။သူတို့တူလောင်ထားတဲ့ကြီးတဲ့ကပြောင်တွေကိုလက်ခိုးနေတဲ့တောရိုင်းတရဝါတကောင်ရှိနေပါတယ်။အဲ့ကောင်မှဒီလိုဆက်ခိုးနေရင်စောင်းရဖို့အစာမလုံလောက်တော့မှဖြစ်တဲ့အတွက်အဲ့ကောင်ကိုဖမ်းဖို့အဖေဖြစ်သူကထောင်ကောင်ဆယ်ထားပါတယ်။အားလုံးရဲ့အလုပ်ကထောင်ချောက်ထဲမှာမိသွားတဲ့တောရိုင်းတရဝါကိုဒုံးနဲ့ရိုက်တက်လိုက်ရုံပဲဖြစ်ပါတယ်။အားလုံးလည်းတက်ကြွနဲ့တောရိုင်းတရဝါကိုစောင့်နေချိန်ထောင်ချောက်မှာတောရိုင်းကောင်ကိုမိသွားပါတယ်။တောရိုင်းကောင်ကတော့အသိဉာဏ်တဲ့ပြီးစကားမပြောတတ်တဲ့လူသားလို့ခေါ်တဲ့တရဝါတကောင်ဖြစ်ပါတယ်။အားလုံးကထောင်ချောက်မှာမိနေတဲ့လူသေးသေးလေးကိုတိုက်ရမှကြောက်နေတာကြောင့်ကျုပ်ကိုဖျက်ပြီးလုပ်ပေးလိုက်ပါတယ်။အဲ့ဒါကိုသူ့အဖေတီးသွားတော့ကို့အလုပ်ကိုတာဝန်ကြီးအောင်လုပ်ရမယ်လို့ပြောပြီးနှစ်ယောက်အတူလူသားလေးကိုမြေပေးတစ်လျှောက်လိုက်ဖန်ကြပါတယ်။အားလုံးကလမ်းပြောင်းမှကြောက်နေတော့သူ့အဖေကမြစ်ကိုမြင်နေရသူရဲ့အိမ်မြန်လန်းရှိတယ်လို့သူ့ကိုပြောပါတယ်။ခြေရခံပြီးလိုက်နေမွေးရွာလာတာကြောင့်ခြေရရင်မပြတ်ခင်အမြန်လိုက်ကြပါတယ်။အားလုံးကကြောက်လို့အိတ်ကျချင်းနေပေမဲ့သူ့အဖေကတော့တဲကြီးမဲကြီးခြေရနောက်လိုက်နေပါတယ်။အားလုံးကခလုတ်တက်လဲသွားတော့မှအဖေကသူ့သားအချင်းတွေကိုသဘောပေါက်ပြီးဆက်မသွားတော့ပဲအိမ်ပြန်လိုက်ပါတယ်။အဲ့ချိန်မှာမိုးကြုံမုန်တိုင်းတွေတိုက်ပြီးမိုးတွေရမ်းရွာလာတာကြောင့်မြစ်ရေကတက်လာပါတယ်။ဒါပါနေရောက်လည်းအမြန်ပြန်ကြမယ်ရှေးတွေရက်စီလာတာကြောင့်အဖေကအားလုံးကိုတောင်ပေါ်ရအောင်တင်ပေးပြီးပြေးခိုင်းပါတယ်။အားလုံးကလွတ်သွားပေမဲ့သူ့အဖေကတော့ရှေးစည်းနဲ့အတူမျောပါသွားပါတယ်။အဲ့ဒီကစားပြီးအဖေမရှိတော့တဲ့အတွက်သူတို့မိသားစုကတနေ့တာလုံးတွေမှာခက်ခဲလာပါတယ်။အမေဖြစ်သူကလည်းစားအောင်မီရိတ်ခါမတူလာနိုင်ပါဘူးစိုးရိမ်နေပါတယ်။အဲ့ဒါကြောင့်အားလုံးကပူကြိုးစားပြီးအလုပ်တွေလုပ်ပါတယ်။သူကကြည်တဲ့ကိုပြောင်းမှုတွေထည့်နေတော့လူရိုင်းလေးကအထက်မှာပြောင်းမှုတွေလာစားနေပါတယ်။အားလုံးလည်းလူရိုင်းလေးကြောင့်သူ့အဖေသေးရတာဆိုပြီးလူရိုင်းလေးကိုအသေးအတန်လိုက်ဖမ်းပါတယ်။လက်ယောက်သားထိုးရင်တိုင်ရင်နဲ့မြစ်ထဲပြုတ်ကြပြီးရေစည်းကြောင်းနိုင်ပါသွားပါတယ်။အားလုံးကကြောက်ဆောင်တဲ့အတိုင်းမိသွားတာကြောင့်သတိမိသွားပြီးတညလုံးမြေကြောအတိုင်းမျောသွားပါတယ်။နောက်နေ့မနေ့မှပြန်လို့လာတော့ဘယ်မှမသိတဲ့နေရာကနေအိမ်ပြန်မှုကြိုးစားပါတယ်။တရီရီလျှောက်လာရင်ဖယ်ရီသီးတွေကိုတွေ့တော့ဖိုက်ဆက်စာနဲ့ကြောက်တုံးမော်တက်ပြီးမမီမကတ်ခူးစားဖို့လုပ်ပါတယ်။တယောက်ထဲတိုင်ပတ်နေရင်ကြောက်တုံးမော်ကိုပြန်လိုက်ကြပြီးခြေထောက်ပေါ်ကိုပြီးသွားပါတယ်။ကျိုးသားရုံးကမမန်ဘလူတာကြောင့်ဘူချုပ်တဲ့ထီတောင်ထုံမရဖြစ်နေလို့အာနုံနဲ့ကြောက်ကြောက်နဲ့အိပ်ပျော်သွားပါတယ်။နောက်နေ့မနေ့မှာတော့တရားရောက်ကမြေကြီးကိုတူပေးထားလို့သူ့ခြေထောက်ကထုတ်လို့ရသွားပါတယ်။ကြောက်တုံးပတ်လည်မှာတော့လူရိုင်းလေးရဲ့ခြေရာတွေကိုတွေ့လိုက်ရပါတယ်။ခရီးဆိုင်ရင်နဲ့မွေးလာတာလို့မိုးပလုံနဲ့တက်ကိုင်းနဲ့ထိုးပြီးအိပ်လိုက်ပါတယ်။မိုးတိတ်သွားတော့လူရိုင်းလေးကပေါက်တင်ညိုတစ်ကောင်ကိုကိုက်ချလာပြီးအာနုံရှိမှလာချပေးပါတယ်။အာနုံအတွက်စားတရားရှာပြီးရှူလာပေးတာဖြစ်ပေမဲ့အာနုံကတော့ပေါက်တင်ညိုကိုကြောက်နေပါတယ်။သူကျွေးတာကိုအာနုံကမစားတော့လူရိုင်းလေးကပဒုံးတစ်ကောင်ဖိုင်လာပြီးလက်ကျွေးပြန်ပါတယ်။သူကစားခိုင်းပေမဲ့အာနုံကမစားတော့လူရိုင်းလေးလည်းမန်ဖီပြီးပြန်ထွက်သွားပါတယ်။နောက်တစ်နေ့မှာတော့ဘယ်ရီသီးတွေရှူလာခဲ့လို့ဒီတစ်ခါမှာတော့အာနုံသဘောကျသွားပါတယ်။အာနုံကဘဝသေးလို့ထပ်တောင်းလာကြောင်းလူရိုင်းကဘယ်ရီပဲရှိတဲ့နေရာကိုခေါ်သွားပါတယ်။အာနုံကအားရပါရနဲ့ခူးစားမဲ့လုံးမှာအပင်မောကဘွေးတစ်ကောင်ကျလာလို့ကြောက်ကြောက်လန့်လန့်နဲ့သူ့ဘာတဟောက်ကိုပြုတ်ကျသွားပါတယ်။သူကကြောက်နေပေမဲ့လူရိုင်းလေးကတော့မွေးကိုပြန်ကိုက်လိုက်လို့မွေးထွက်ပြေးသွားပါတယ်။အဲနောက်မှာတော့အာနုံကတောထဲကကြက်လို့တရဝါကောင်နဲ့တွေ့ပါတယ်။သူ့ကျူတွေပေါ်မှာအကောင်မျိုးစုံရှိနေပြီးအဲကောင်တွေကတရဝါကြီးကိုအန်ဒီရဲ့မျိုးစုံကနေကာဝယ်ပေးတဲ့ကောင်လေးတွေဖြစ်ကြပါတယ်။တရဝါကြီးကအာနုံကိုကာဝယ်ပေးတဲ့လူရိုင်းလေးကိုလည်းလူချင်းနေပါတယ်။ဒါပေမဲ့လူရိုင်းလေးကတော့အာနုံကိုပဲခင်နေတာကြောင့်ပြမဲ့လက်ခီးမှာအန်ဒီရဲ့ကဲအောင်လူရိုင်းလေးကိုခေါ်သွားဖို့အကောင်ကြီးကမှာလိုက်ပါတယ်။အာနုံလည်းလူရိုင်းလေးကိုစပေါ့လို့နာမည်ပေးလိုက်ပြီးခီးဖက်ကြပါတယ်။တယောက်သားလမ်းမှာစော့ရင်ကစားရင်းနဲ့ပျော်ရွှင်နေကြပါတယ်။စပေါ့ကရေရိုက်တိုင်းမှာရေစင်ကူးတာကိုကြည့်ပြီးအာနုံကရေကူးတတ်သွားပါတယ်။တွားရင်လာရင်နှစ်ယောက်သားအချင်းပေါက်နေတဲ့အသီးတွေစားပြီးလို့ဝိုင်မူပြီးတိန်တွေပေါ်မှာလွှင့်လိုက်ပါသေးတယ်။တကယ်ချင်းနေဖြစ်သွားတဲ့အာနုံနဲ့စပေါ့တို့ကခီးဆက်ရင်မျက်ခင်းမြေတစ်ခုကိုရောက်တော့အာနုံကသူ့အဖေလို့သူ့လိုမျက်ခင်းမြေကိုအမိနဲ့ရှာလိုက်ပါတယ်။ပိုးဆုံးကျူတွေအများကြီးထွက်လာတဲ့ကစပေါ့ကပိုးဆုံးကျူတွေကိုသဘောကျနေပါတယ်။
အားလုံးကသူ့အဖေကိုတတိယသွားတာကြောင့်သူ့မိသားစုဝင်တွေကိုတစ်ကိုင်းလေးတွေနဲ့စပေါ့ကိုပြောပြပြီးမိသားစုဆက်ဝိုင်းလေးဆွဲပြပါတယ်စပေါ့ကလည်းသူ့မိသားစုပုံလေးကိုဆွဲပြပြီးအဖေရောမေရောတည်သွားလို့သူတယောက်တည်းကြံခဲ့ကြောင်းကိုပြောပြပါတယ်တယောက်နဲ့တယောက်အပြာအလန်နဲ့တိတ်ပေးကြပြီးနောက်တစ်နေ့ခီးဆက်မဲ့လုံးမှာမုံနိုင်တိုက်ပါတယ်အားလုံးကမူးကြိုးတွေနဲ့မုံနိုင်ကိုကြောက်လို့ကိမိပေးရကိုထွက်ပြေးသွားပါတယ်မုံနိုင်နေသွားတော့မှသူ့ဘဲကိုပြေးလာမိတဲ့မသိပဲမြစ်ကိုလည်းပျောက်သွားပါတယ်အိမ်မြလန်းကမြေအတိုင်းဆက်တက်လာရမှဖြစ်လို့ခုတော့ဖယ်သွားရမှမသိဖြစ်သွားပါတယ်အဲ့ဒီအချိန်ရှုပြန်တွေရောက်လာတာကြောင့်အားလုံးကသူ့အိမ်ပြန်တဲ့လမ်းကိုမေးကြည့်ပါတယ်ရှုပြန်တွေကမုံနိုင်ကြောင့်ထိုင်ရရတဲ့အကောင်လေးတွေကိုကဲဆယ်ရေးလုပ်ပေးတဲ့ဖွဲ့ဖြစ်ပါတယ်အားလုံးကနိဗ္ဗာန်မှာမသိတော့တာကြောင့်သူတို့အိမ်နောက်မှာရှိတဲ့တောက်ထုသုံးခုကိုတီလာလို့ရှုပြန်ကောင်းကောင်းကိုမေးကြည့်ပါတယ်ရှုပြန်ကောင်းကောင်းကသိပေမဲ့ပိတိတိဖြစ်နေလို့စဉ်းစားနေပါတယ်အဲ့အချိန်တစ်ပင်ခေါင်းထဲမှာပိတ်မိနေတဲ့ဒရိတ်ဆန်တကောင်ကိုသူတို့ဖက်ကထုတ်မရဖြစ်နေပါတယ်အဲ့ဒါကြောင့်အားလုံးလည်းတစ်ပင်ကိုအမိနဲ့ရိုက်ပြီးကဲဆယ်ရေးမှာထထတာပါဝင်ကူညီပေးလိုက်ပါတယ်ရှုပြန်ကောင်းကောင်းကသူတို့ကဲလိုက်တဲ့ဒရိတ်ဆန်လေးကိုစားလိုက်ပြီးစားပြန်ဖန်တီးပေးတဲ့မွန်နိုင်ကိုကျေးဇူးတင်နေပါတယ်အားလုံးကကြောက်သွားတာကြောင့်ထွက်သွားမဲ့လုံးမှာခေါင်းဆောင်ကအလူစီကနေအကောင်တစ်ကောင်ရဲ့အနက်ရသွားပါတယ်သူကစပေါ့ကိုတွေ့သွားတော့နှစ်ယောက်သားရှုပြန်တွေလက်ထက်ကထွက်ပြေးကြရပါတယ်ပြင်းနဲ့လက်မှာအသားသားတိုင်လုံးစုံနှစ်ကောင်နဲ့တူပါတယ်သူတို့နှစ်ကောင်ကရှုပြန်တွေကိုတိုက်ခိုက်ပြီးအာလူနဲ့စပေါ့ကိုကဲလိုက်ပါတယ်သူတို့ကမောင်နှမတွေဖြစ်ပြီးသူတို့နှစ်ကောင်ရဲ့အဖေလည်းရောက်လာပါတယ်အာလူကအိမ်ပြန်ကျလို့အကူအညီတောင်းဝင်မဲ့အဖေကကိုယ်လုံးနဲ့ကိုရောင်ရှုံနေလို့မကူညီနိုင်ဘူးလို့ညင်လိုက်ပါတယ်တီရက်စ်တွေကနွားချိုကောက်တွေပျောက်သွားတဲ့အတွက်လက်ရှာရမှာဖြစ်လို့မအားသေးဘူးလို့ပြောပါတယ်အဲ့အချိန်အာလူကသူ့တငယ်နဲ့စပေါ့ကအနက်ခံကောင်းလို့သူတို့ကူညီပေးနိုင်တော့ပြောပါတယ်နွားချိုကောက်တွေကိုပြန်တွေ့ရင်သူတို့ကိုလည်းပြန်ကူညီပေးဖို့အာလူကအဖေယူလုပ်လိုက်ပါတယ်အဲ့လိုနဲ့စပေါ့ကအနက်ခံပြီးရှာလိုက်တာနွားချိုကအုပ်ကိုပြန်တွေ့သွားပါတယ်ဟမ်မန်နွားတွေကိုခိုးသွားတဲ့တခိုးတွေရဲ့တဲလုံစားကိုလည်းတွေးလိုက်လို့တခိုးတွေကိုပြန်ဖတ်ဖို့အတွက်တီရက်စ်တွေကအာလူကိုငစားလုပ်ခိုင်းပါတယ်သူ့ကိုနွားတွေကြားထဲကကြောက်တုံးမော်တက်ပြီးအသက်ကိုအုပ်ခိုင်းပါတယ်သူ့အသက်ကြားလို့တခိုးတွေထွက်လာရင်တီရက်စ်တာဖာတွေကဝိုင်းကြည့်ကြမယ်လို့အစီအစဉ်ဆွဲလိုက်ပါတယ်အာလူလေးကြောက်ကြောက်နဲ့ပဲကြောက်တုံးမော်တက်ပြီးအသက်မထွက်အောင်အားရပါရအော်ပါတယ်စိတ်မရှိတော့တဲ့စပေါ့ကသူ့ခြေထောက်ကိုကိုက်လိုက်တော့မှအတန်ပြဲကြီးနဲ့အော်လိုက်လို့တခိုးတွေထွက်လာပါတယ်တခိုးတွေကအာလူနဲ့စပေါ့ကိုစားမယ်ဝါပဲလုံနေတော့ဒိုင်နိုဆောတွေကဝစ်တိုက်ခိုက်ပါတယ်အာလူတို့ကတော့နွားဦးကြားထဲဝင်ပြီးလွတ်ရန်တို့ကြောင့်ထွက်ပြေးကြပါတယ်အဲ့အချိန်တီရက်စ်အဖေကြီးကိုတခိုးနှစ်ကောင်ကဝိုင်းဆွဲတာကြောင့်အာလူကတက်တင်မွေးပြီးကူညီလိုက်ပါတယ်အဲ့နောက်မှာတော့နွားရီကောလုံးမှုသူတို့နေရာစီတက်မောင်းလာပါတယ်။ညရောက်တော့စကားစမြည်ပြောရင်တီရက်စ်သားဖာတွေကအာလူကိုချီးတူးကြပါတယ်။အာလူကဒဏ်ရာနည်းနည်းရသွားတာကိုတွေ့တော့တီရက်စ်တွေကသူတို့အမာယုတ်တွေကိုပြပြီးဖဲပုံပဲနီးရတဲ့အကြောင်းကိုခွင့်ယူစွာနဲ့ကြွားလိုက်ကြပါတယ်။အဖေကြီးကလည်းမိချောင်းသုံးကောင်နဲ့တိုက်ခိုက်တုံးကအကြောင်းကိုပြောပြပြီးသူ့မျက်နှာပေါ်ကမိချောင်းပိုက်ထားတဲ့အမာယုတ်ဇလံကိုကြွားပါတယ်။အဲ့ဒါတွေကိုမြင်တော့အာလူကအားကြနေပြီးတီရက်စ်အဖေကြီးကလည်းသူ့အဖေလိုပဲဘာမှမကြောက်ဘူးလို့ပြောပါတယ်။သူကိုယ်တိုင်ကတော့အမြဲတမ်းကြောက်နေခဲ့တာကြောင့်အာလူကတိမ်ငယ်ဝမ်းနေပါတယ်။အဲစကားကိုကြတော့တီရက်စ်အဖေကြီးကသူကလည်းမကြောက်ခဲ့တာမဟုတ်ဘူးလို့ပြန်ပြောပါတယ်။မိချောင်းကသူ့မျက်နှာကိုကိုက်လိုက်တော့ကြောင်လုံးနာကြောင့်အသက်ရှင်ရေးအတွက်သူတို့ကိုပြတ်တိုက်ခိုက်ခဲ့တာလို့ပြောပြပါတယ်။သူကမကြောက်ခဲ့ရင်အဲ့နေရာမှာပဲသေးနေပြီလို့ပြောပါတယ်။အကြောက်တရားဆိုတာဖြောင်းလို့မရတဲ့သဘာဝတစ်ခုပဲဖြစ်တယ်လို့မကြောက်ဖို့ဆိုတာကလွတ်ယူလို့မရတဲ့အရာတစ်ခုဖြစ်ပါတယ်။ဒါပေမဲ့အကြောက်တရားတွေကိုဖျက်ကျော်လို့ရပါတယ်။ဘလို့ဖျက်ကျော်ရမလဲဆိုတာကတော့အချိန်တန်ရင်မသိလာလိမ့်မယ်လို့အာလူကိုပြောပါတယ်။နောက်တစ်နေ့မှာတော့သူတို့ကနွားတွေကိုကြောက်ရင်အာလူရဲ့မြစ်ကိုရှာဖို့ခီးဆက်ကြပါတယ်။ဝမ်းနေရင်ပဲအာလူရဲ့အိမ်ရှိကတောက်ထုသုံးခုကိုလှမ်းတွေးလိုက်ရတာကြောင့်သူတို့တွေလမ်းခွဲလိုက်ကြပါတယ်။အာလူနဲ့စပေါ့နဲ့ရောက်ပဲခီးဆက်ကြရင်တနေရာရောက်တော့လူရတဲ့ကောင်ကိုလှမ်းတွေးလိုက်ပါတယ်။စပေါ့ကသူနဲ့တူလို့တွက်ကြည့်နေပေမဲ့အာလူကတော့အိမ်ပြန်ရမယ်ဆိုပြီးစပေါ့ကိုပြန်ခေါ်သွားပါတယ်။ခီးဆက်ရင်မူးကျုံမုံတိုင်းကတိုက်လာပြန်တာကြောင့်သူတို့စီကိုမကြေပွားနဲ့မဲ့ရှုပြန်အောင်စုထပ်ရောက်လာပါတယ်။ရှုပြန်တွေကစပေါ့ကိုဖတ်ခေါ်သွားပြီးအာလူကတော့တောင်မုံကနေပြစ်ချလိုက်ပါတယ်။အာလူကတောင်မှနွယ်ပင်နေရစ်ပတ်တာခံရပြီးရုံနေချိန်ကြောက်တုံးမှန်သွားတာကြောင့်သတိမေ့သလိုဖြစ်သွားပါတယ်။အဲ့အချိန်သူ့အဖေရောက်လာပြီးနွယ်ကျိုးတွေကိုဖျက်ပေးပါတယ်။အာလူလည်းသူ့အဖေမသိလို့အရန်ဝတ်သွားပါတယ်။သူ့အဖေကဘေးကင်းရာကိုခေါ်သွားပေမဲ့အာလူကတော့စပေါ့ကိုတွက်ခဲ့ချင်နေပါတယ်။ဒါပေမဲ့သူ့အဖေကစကားတစ်ခုမှမပြောသလိုလမ်းလျှောက်နေတာချေရမထင်တာကြောင့်ဒါဟာတကယ်မှမှအာလူသဘောပေါက်သွားပါတယ်။သူ့အဖေကအာလူရဲ့စိတ်ထဲမှာတက်တိရရှိနေမှသူသိတယ်လို့ပြောပြီးပြောက်ကွယ်သွားပါတယ်။အာလူလည်းဒွဲပင်နေကြတဲ့မှာပြန်တတိရလာပါတယ်။ဒွဲကျိုးတွေကနေအားနေကြုံထွက်ပြီးသူ့တခင်တဲ့စပေါ့ကိုဖမ်းသွားတဲ့နောက်ကိုလိုက်သွားပါတယ်။မိုးကျိုးတွေကြားထဲကနေအာလူကမကြောက်မရွံ့ပြေးသွားပြီးနောက်မြစ်ထဲမှာစပေါ့ကိုပြန်တွေ့ပါတယ်။စပေါ့ကရေလဲကောင်းကတစ်ခေါင်းထဲမှာဝင်နေပြီးရှုပြန်တို့အုပ်စုကသူ့ကိုအဲထဲကနေထုတ်ဖို့ကြိုးစားနေကြပါတယ်။အာလူကလည်းကဲတော့သူ့ကိုရှုပြန်တဲ့ကောင်ကကြီးသွားပါတယ်။တက်တိရရှိနေတဲ့အာလူလည်းတစ်ပစ်ကိုအမြင့်နဲ့ရိုက်ချိုးပြီးနှက်နှက်ကောင်ကိုပြအောင်လုပ်လိုက်ပါတယ်။ခေါင်းတော်တစ်ကောင်နဲ့ကျန်တော့စပေါ့ကသူ့တော်မှန်ကိုကိုက်ဆွဲလိုက်ပါတယ်။ခေါင်းကောင်လည်းကြောက်ကြောက်လန့်လန့်နဲ့တရေတရိုင်ပြတ်ပြေးသွားပါတယ်။ဒါပေမဲ့အာလူကအလွတ်မပေးပဲတစ်ကိုင်းနဲ့ခောက်ပေါက်လိုက်လို့ရေထဲပြုတ်ကျသွားပါတယ်။စပေါ့ကတော့ရှီလဲကောင်ရောက်နေပြီးအာလူရဲ့အဖေတော်ကလိုပဲမုံတိုင်းကြောင့်ရှီတိုင်းကြီးကစီလာနေပါတယ်။ဒီတစ်ခါမှတော့အာလူကထွက်မပြေးတော့ပဲစပေါ့စီကိုတက်တက်ခုန်ပြေးပါတယ်။စပေါ့ကိုဖမ်းမိချိန်မှာနှစ်ယောက်လုံးရေတွေဝင်ခန့်နေပြုတ်ကျသွားပါတယ်။ရှင်ငင်းတဲ့နေရာရောက်တော့အာလူကစပေါ့ကိုကြည့်ပြီးခန်းသက်မှာချလိုက်ပါတယ်။စပေါ့ကလည်းကန်တောင်းလို့အသက်ရှင်သွားပါတယ်။နှစ်ယောက်သားအိမ်ပြေကြတဲ့အခါလမ်းမှာလူရိုင်းတဲ့တော်မိသားစုကသူတို့နောက်ကိုလိုက်လာတာတွေ့လိုက်ရပါတယ်။စပေါ့ကလူတွေကိုတွေ့တော့အရက်ပျော်ရွှင်နေပေမဲ့အာလူနဲ့ပဲလိုက်ခဲဖို့ဆုံးဖြတ်လိုက်ပါတယ်။အာလူကတော့စပေါ့ကိုသူနဲ့မျိုးနွယ်တူမိသားစုစီမှာပဲနေခဲ့ခိုင်းပါတယ်။စပေါ့ကမနေခဲ့ခြင်းပေမဲ့ဒါကမိသားစုဖြစ်လို့နေခဲ့ဖို့ဖြောင်းပြပါတယ်။စပေါ့လည်းသဘောပေါက်သွားပြီးနောက်မှာတငယ်ချင်းတွေအောင်ပြည့်ရည်စာတွေနဲ့ထုတ်ဆက်လိုက်ကြပါတယ်။
လူသားမိသားစုနဲ့အတူစပေါ့ကထွက်သွားသလိုအားလုံးလည်းအိမ်ကိုပြန်ရောက်လာလို့အမေနဲ့ညီကိုတွေကအယံဝတ်တာနေကြပါတယ်။နောက်ဆုံးမှာတော့ကြီးကျယ်မြင့်မြတ်တဲ့အလုပ်တွေကိုလုပ်နိုင်သွားတဲ့အာလူကကြီးမှသူ့ရဲ့တစိမ့်ကိုနှိပ်ခွင့်ရသွားပါတော့တယ်